နောက်ဆက်ကကိုနေကမုံချောင်းရည်ကြီးမှုကြောင့်ရွာလုံးကျပြောင်းရွှေ့ခရရဲစေတုတရာမျိုးနယ်ပွင့်ထောက်ကြီးရွာဖုံတော်ကြီးကျောင်းမှာ 11 ရှင်အလူရှင်တွေကရေးပေးလှူရမ်းမှုအစီအစဉ်ကစက်သိန်း1000တန်ဖုံတော်ကြီးကျောင်းဆောက်လုပ်လုပ်တန်းခဲ့ပြီးတိန်နဲ့ဖျားဆင်းနှုတော်တွေလည်းလှူရမ်းခဲ့ပြီးအဲ့ဒီဖုံတော်ကြီးကျောင်းနဲ့11 မီဒီယာဂရုဝန်ထမ်းမိသားစုကနေ့စဉ်ဝါဆိုသင်္ကန်းကလူရော်နဲ့ကထိန်သင်္ကန်းကလူရော်ကျင်းပါလိရှိပြီးယခုနေ့တွင်ပြစမအချိန်မြောက်ဝါဆိုသင်္ကန်းကလူချင်းဖြစ်ကြောင်းသိရပါတယ်။ယခုနေ့ဝါဆိုသင်္ကန်းကလူရော်ပွဲတွင်ပွင့်ထောက်ကျေးရွာနှင့်အနီးတဝိုက်ရှိကျေးရွာများမှတန်ဃာရော်များဝါဆိုသင်္ကန်းကလူပူဇော်ခဲ့ပြီးဒေသခံများအားစားတောက်ဖွဲ့ရများလှူဒန်းကျေးမွေးခဲ့ကြောင်းသိရပါတယ်။11မီဒီယာ